할렐루야, 할렐루야, 할렐루야. 피아티케 지수로 두배 치면 말해. 니네 양고마시래 땐두 땐다리 아롱고 예수 그리도 나만나 놓고 세타 말해. 제마로 고라인 뺨말라나이 떼비메 아롱고 드리야래 아롱고 수땅비 말해. 아사샹 수땅 다인 말해. 수땅 비래 냐니 다인 말해. 양고 땐두 땐다리 아롱 짠마 포니 강자 포 아미안 송 피아란 푼 베베마 변라나이 자 포 피나이디 크리스마스 마더마 변라 친나 피데 다베메 베 아친니 티 피라 말레로 마 뼈따부 아롱 예 수땅 비친 아핀 아롱 짠마 바데 디마 돌사 아텐 돌레 아롱 니 강데 로 아롱 고 아투 베 노콘 세타 바데 로 피아 신나 야옥 따이 고 강지 베바세 로 아 아롱고 아투베 노세자 미다수디 아롱가 레 노세바데 루 피아시나 아투 아투베 강치 베바세 아멘. 디네 노카파도 윙하 퀸 아 찬사 텐단 피피 노카파도 피피 보노 테쿠쿠 보노 디네 윙하데 아메 아야디 아롱 아욕 타이 트월 레 강치 피바세 루 수 타오마데 루 얘는 빠둥아 정말 피아정태마 차이네를 쳐임마 정말로 돌사마 짜도 피아시고로야비 다음에 글리리오로 오보 사피장으로 못푼띠바보로 루지리베 라루샤바데 발로서 글리야 미아레 카자로 니야마 산네 카자로 글리리 아 보보가가 타야다 피데 뚜에보노 쿠티로 글레디야도 피아정 라퀸 미야 띠바부 다베메 미바디 네라이라 친데 스윈 띠옥 네옥 보노 아루 미바디 네 타이루 야바데 루 디 피아정 테마 타이니레 쳔마 쳔마 세이 테마 바 보라레 수로 어 디 라 누마마라 USA 마 수인 도 지수로 치먼데 라루 땡스기빙 라루 아 탄마타라 피데 아네 피아 정테 마타이니 예네 제마 세테마 아 바볼라레스 피아 드킨 아카메 삐데 아야마 수베마 제마 세테마 볼라레 피아 드킨 제마루 고 아카무 유베네 삐타도 아야마 치즈우텐스와 치모야메 아야미야 다마모옌 므웨네 빠싸나웨루 메야데 피아예 까옹지 밍글라디 쩨마 띠야옥테 신사니다 신사니예네 아나마 시데 볼펜네 사이웨트쿠 유베마 고하고 들로베 고차 고 예차 세이테마 폴라 따먀 예차 예차데 카차도 에마 디네 에디 아야디 고 쩨마 웬하 쩨마네 루 아 아롱도 띠비다바 다베메 피아 타케 지수로하 벨록 치마들레 블로 강지베들레 소라고 쯤마로 타칸레 메이 떠왔다네 쯤마로의 아케케 로로랄랄칸야레 아케케리오베 신사 비마 피아 고마치마나 피아 타케 신마 지수와 마치마나이베네 어 도면에 나이사레 카자도 고와 마피송 들로로네 칸사야레 아야디 미아따바데 တခါလေ နေ မကောင်းတဲ့အချိန်တခါလေရှိပြင်မဲ့ ကျန်းမာတဲ့အချိန်ကပိုများပါတယ် ဒါပေမဲ့အဲ့လိုမျိုးကြီးစိုးမချီးမွမ်းမဲနဲ့နေတဲ့အချိန်ကာလတွေရှိတတ်တယ် အားစမလို့တင်နေဒီကျမဝင်ခမဲ့အရာဒီအားဖြင့်အသက်တာမှာဖခင်ကြီးစိုးတော်ကိုပိုပေးမှနားလည်နိုင်ကြပါစေလို့ ကျမစပေါ့နော် အားလုံးအတွက်ကောင်းချီးဖြစ်မဲ့လို့ယုံစတဲ့အတွက်ပေါ့နော် ဝင်ခချင်တာဖြစ်တယ်အခုချိန်မှာအာခက်ခဲဒီများဆိုတကဘာလုံးမှာဂျုံရတယ်အထူးသဖြင့်ဖျားကြောင့်ပိတ်ပြီးမှဖျားကြောင့်ထဲမှာဖျားရှိခူးရမရတာတနစ်နေပါရှိပြီအဲ့ဒီအရာတွေအတွက်အာတချို့ကဖျားကိုမိတ်တလူလူဖြစ်သွားပြီတချို့ကတော့အလုတ်ပဲ
ကျိုးစားပြန်မလုပ်တဲ့လူလည်းရှိတယ်တချို့ကြတော့လဲအမျိုးမျိုးပေါ့နော်အရင်ကလူနဲ့မတူတော့တဲ့အချိန်တွေအများရှိတဲ့ခါမှာဖရာရိုက်ဖရာသခင်ကကောင်းချီးမပေးတော့ဘူးလားလို့ကျွန်မတို့ထင်သတ်ပါတယ်ဒီနေ့ဖရာသခင်ဂျေဇုတော်ဟာဘလို့ကြီးမားတယ်လဲဆိုတာကိုပြန်လဲရည်သွက်ကြရအောင်လို့ခေါ်ဖိတ်ပါတယ်လို့နော်ဂျန်စာတပိုက်ဖတ်ချင်ပါတယ်စာလိုင်းအခန်းကြီး9အငယ်စခွန်ဆာလန်ချအခန်းကြီးခုနှစ်အငယ်စခွန်မှာငါမူကသာဝရဖျားဤတရားသောအမှုတော်ကိုချီးမွမ်း၍အမြင့်ဆုံးသောသာဝရဖျားဤနာမတော်ကိုထောမနာတခြင်းဆိုပါမည်တဲ့ဆာလန်အခန်းကြီးခုနှစ်အငယ်စခွန်မှာငါမူကသာဝရဖျားဤတရားသောအမှုတော်ကိုချီးမွမ်း၍အမြင့်ဆုံးသောသာဝရဖရာ၏နာမတော်ကိုထောမနာတခြင်းဆိုပါမည်တဲ့ဒီချမ်းပိုက်အားဖြင့်အရောက်တိုင်းကိုဖရာကောင်းချီးပေးပါစေအာမင်ဖရာသခင်ရဲ့တရားသောအမှုတော်ဖရာသခင်ကကျမတို့လူသားတွေအပေါ်မှာအခမဲ့ပေါ့နော်အခမယူဘဲနဲ့ပေးတဲ့အရာများစွာရှိတယ်တခါလေကျမတို့ကပတ်စာရှိရင်အရာခတ်တင်ပြည့်စုံမယ်လို့ထင်တယ်ပတ်စာရှိရင်တော့ဩအရာခတ်တင်လူချင်းတာအားလုံးပြည့်စုံမယ်လို့ထင်တတ်ပါတယ်ဒါပေမဲ့ဒီနေ့ဆွေးနွေးချင်တဲ့အရာတွေကပတ်စာနဝယ်လို့မရတဲ့အရာတွေဖရာလက်ဆောင်အခမဲ့เนาะတန်ဖူးကြီးတယ်ဒါပေမဲ့အခမရှိဘဲနဲ့ပေးတဲ့အရာတွေကိုဒီနေ့ပြောပြချင်တယ်ဆွေးနွေးချင်တာဖြစ်တယ်အာဒီမှာကျမရေးထားတဲ့အရာတွေကိုကျမတို့ဖတ်ဆွေးနွေးချင်ပါတယ်နံပါတ်1အနေနဲ့အများကြီးရှိပါတယ်အာကေတင်ချင်းပေါ့နော်ကေတင်ချင်းယေရှုခရစ်တော်ရဲ့ကေတင်ချင်းအကြောင်းနားလေခွင့်ရချင်းလောကမှာလူများဆိုရှိတယ်လူများကြီးကကေတင်ချင်းကိုကြားတယ်အိုးလေးငါခောက်ဟောတယ်ဒါပေမဲ့နားမလဲဘူးလက်မခံနိုင်ဘူးဒါပေမဲ့ယေရှုတော်ကြောင့်ကျွန်တော်တို့ဒီကေတင်ချင်းကိုကောင်းကောင်းနားလည်တယ်လက်ခံတယ်ယေရှုခရစ်တော်ရဲ့အခမဲ့ပေးတဲ့ကေတင်ချင်းရတယ်အဲ့ဒါဘုရားသခင်ယေရှုတော်တအားချီးမွမ်းရမှာဖြစ်တယ်နံပါတ်1အနေနဲ့ဝမ်းမြောက်ခြင်းဝမ်းမြောက်တတ်သောနှလုံးသားရှိခြင်းဒီနေ့များစွာတော်သူတွေကပတ်စံရှိတယ်ဝမ်းမမြောက်ဘူးအိမ်ရှိတယ်ဝမ်းမမြောက်ဘူးမိသားစုရှိတယ်ဝမ်းမမြောက်ဘူးဘာတစ်ခုမှဝမ်းမြောက်တာမရှိပကံတွေအများကြီးဆေးရတယ်။ဘာကြောင့်ဝမ်းမမြောက်လဲ။နော်ဝမ်းမြောက်မရမှာလူအများကြီးမိသားစုရှိလို့ဂျေဇုကချီးမွမ်းဖို့အစားအလုပ်များတယ်လို့ပဲထင်တတ်တယ်။ဒီနေ့ပကံများလေးလေးဂျေဇုကချီးမွမ်းပါစားဆရာများလို့စားမဲ့လူများလို့ဂျေဇုကချီးမွမ်းပါဖခင်ရှင်နာအန်အောဘွေရဝမ်းမြောက်သောနှလုံးသားကိုအယောက်တိုက်ပေါ်မှာပေးပါစေအာမင်နံပါတ်3အနေနဲ့ငင်သက်ခြင်းအရာရာ၌အကောင်းမြင်တတ်ခြင်းငင်ဝတ်စွာနေတတ်ခြင်းနော်လောကမှာခဲရီအခုချိန်မှာအများကြီးပဲဟိုဆူနာမီရဆလီမုန်တိုင်းတွေများစွာတိုက်ခဲ့တယ်ဒါပေမဲ့အဲ့ကြောင့်အဲမှာငင်ဝတ်စွာနေနိုင်ခြင်းပေါ့နော်တချို့ဆံပူပြမကြောက်တတ်တယ်ပူပြမမလာသေးတဲ့အရာတွေကြူပြမကြောက်တတ်တယ်ဘာဖြစ်လာမလဲဘာဖြစ်မလာမလဲဒါပေမဲ့ဖရာသခင်ကများစွာသောသူတွေပေါ်မှာငင်သက်ခြင်းကိုပေးတာဖြစ်တယ်ဘလို့အချင်းနဲ့ပဲရောက်ရောက်ငင်ဖို့စွမ်းနဲ့ခရစ်တော်ဆိုတဲ့ကြောက်ဆောင်အောက်မှာငင်ဖို့စွမ်းနေသက်ခြင်းဆိုဖရာသခင်ကြီးစုတော်တက်တက်ပါလို့နံပါတ်3နဲ့နံပါတ်4အနေနဲ့ကျမ်းမာခြင်းချင်းချင်းမာမာနဲ့လောကမှာအသက်ရှင်ခြင်းနော်ဒီနေ့လောကမှာနေမကောင်းတဲ့လူအများရှိတယ်ကျမတို့တရားမှာလည်းနေမကောင်းတဲ့အချိန်တက်နေကောင်းတဲ့အချိန်ကပိုများပါတယ်နော်တစ်နှစ်လုံးလုံးမှာတစ်ခါတစ်ခါပဲဖျားနာပါတယ်တစ်နှစ်လုံးလုံးမှာများဆုံးကျန်းမာပါတယ်အားကြောင့်ဒီကျန်းမာခြင်းဆိုပတ်စံဝယ်လို့မရဘူးပတ်စံရှိတဲ့လူတိုင်းကျန်းမာတာမဟုတ်ဘူးအားကြောင့်ဖျားသခင်စင်မှာယေရှုတအားတင်ရမှာဖြစ်တယ်လို့ကျန်းမာခြင်းတွေ့နံပါတ်5မှာနာမည်ကောင်းရှိခြင်းနာမည်ကောင်းရခြင်းဒီနေ့နာမည်ပြစ်ဖို့ဆိုတာအရန်လွယ်တယ်နာမည်ပြစ်ပြီးရင်ပတ်စံဝယ်လို့မရအောင်ပြန်ပြန်ပြန်မဝယ်လို့မရဘူးပ
ဖရာသခင်ရဲ့ကြီးစုတော်တက်တက်ကြောင့်မလို့နာမည်ရပြီးမှနာမည်တလုံးနဲ့အသက်ရှင်နိုင်ခြင်းဆိုတာဖရာသခင်ရဲ့ကြီးစုတော်တက်တက်ဖြစ်တယ်လို့နာမည်ကောင်းရောက်ဖို့ပတ်စံတော်ဝယ်လို့မရပါဘူးလို့နံပါတ်6မှာသူတပည့်ရဲ့ချစ်ချင်းနော်သူတပည့်ရဲ့ချစ်ချင်းခင်မြန်ချင်းမြတ်နိုးချင်းခံရခြင်းဆိုတာဖရာသခင်လက်ဆောင်ဖြစ်တယ်ဒီနေ့ပတ်စံနဲ့သူတပားချစ်ဖို့ဝယ်လို့မရဘူးเนาะပတ်စံရှိတဲ့လူတိုင်းကိုသူတပားချစ်တာမဟုတ်ဘူးဘုရားသခင်အစင်းရဲ့ဆုံးဖြစ်ပေမဲ့ဘုရားသခင်ရဲ့ချစ်ခြင်းမေတ္တာအသူတပားချစ်ခြင်းမေတ္တာဆိုတာအရန်ပဲအဘုရားသခင်ရဲ့လက်ဆောင်ဖြစ်တယ်ကျွန်တော်အိန္ဒိယမှာကျန်းစာကျောင်းတက်တုန်းကဆိုအရန်ဆင်းရဲခဲ့တယ်ဒါပေမဲ့ချစ်ခြင်းမေတ္တာတော့တအားရတယ်အော်ဆရာပဲ။အော်တကယ်ချင်းနဲ့အများရဲ့အိမ်မှာဝိုင်းနေပြမ။အော်ဘာဒီပိုင်းနဲ့ချက်စားချတယ်ကျွန်တော်တို့မှာတခါမှဘာမှမဝယ်ပေးနိုင်ဘူး။ဒါပေမဲ့သူတို့ရှိတဲ့ဟာတွေဝိုင်းချက်ဝယ်စားလုပ်လိုက်တဲ့ခါကျတော့လူတွေကအဲဆရာတွေကပြောလဲဆိုအော်မုံတောင်းတဲ့နင်းလူတွေကိုစုတယ်လူတွေကိုချင်းပေးတယ်လို့ပြောတယ်။ဒါပေမဲ့ဒီနေ့ကျမတို့ရှိလို့မဟုတ်ပဲနဲ့ဒီချစ်ချင်းမေတ္တာဟာဖရာသခင်ရဲ့ပေးတဲ့ချစ်ချင်းမေတ္တာဖြစ်တယ်အဲ့ဒါအရန်ပဲအန်အောဆရာဖြစ်ပါလေလို့နမခုနဲ့မှာမျက်နှာตาရချင်းနော်သူတပားရှိမှာမျက်နှာตาရချင်းမျက်နှာตาဆိုတာလေလူအများရှိတဲ့ကြားထဲမှာကျမတို့ကိုမျက်နှာตาပေးတယ်ဆိုတာပတ်စံနဲ့ဝယ်လို့မရပါဘူးလို့ဖရာသခင်ပေးမှတာရတာဖြစ်တယ်လို့နော်အားကြောင့်ဒီနေ့ပတ်စံနဲ့တခါလေပတ်စံရှိတဲ့လူတွေမျက်နှာตาပေးမယ်လို့ထင်တယ်မျက်နှာပတ်စံရှိတဲ့လူတွေမျက်နှာตาပေးတာမဟုတ်ပါဘူးတို့ဖရာသခင်ရဲ့ကြီးစုတော်တတကြောင်ရတာဖြစ်တယ်ဆိုပြောပြချင်တယ်နမရှိချင်းမြောက်ချင်းခံရချင်းစာလံ95အငယ်6နဲ့9မှာပြောလဲဆိုအရှိအနောက်တောင်မြောက်ဝတဲ့ဘယ်အရာကမှတင်းကိုမချင်းမြောက်နိုင်ဘူးတဲ့အကျိုးမပေးနိုင်ဘူးတဲ့ထာဝရဖရာနေချင်းမြောက်ချင်းတော့သူချင်းမြောက်တယ်နှိမ့်ချစီချင်းတော့သူနှိမ့်ချတယ်လို့ပြောပါတယ်အားကြောင့်ဒီနေ့ချင်းမြောက်ချင်းခံရချင်းဆိုတဲ့အရာဒီအားလုံးကဖရာသခင်ရဲ့လုပ်ငန်းဖရာသခင်အမှုဖြစ်တယ်ဆိုတော့ကိုတက်နာလေဖူရန်ဖရာကောင်းချီးပေးပါစေနံပါတ်6ကအခုပြောတဲ့အရာတွေကကျွန်မစိတ်ထဲမှာပေါ်လာသမျှအားလုံးတစ်ခါတည်းရေးချတဲ့အရာဖြစ်ပါလေလို့နံပါတ်ကိုကရှေသောအသက်ရှိခြင်းပေါ့နော်ရှေသောအသက်နဲ့ရောင်ရဲခြင်းဂျန်မာခြင်းပေါ့နော်ခဏလေးဂျန်မာဒါတော့မဟုတ်ဘဲနဲ့အသက်ရှိတဲ့တချို့ဆိုရင်80 80 90နော်ဖရာကြောင့်မှအစာရှောင်ဆုတောင်းတဲ့အခါမှာအသက်အရန်ရှိတဲ့အန်ဂယ်ဂျီဒီအန်တီဂျီဒီ90ကျော်ဒီအများကြီးလာတဲ့အခါမှာနော်သူတို့အသက်ရှိတဲ့ကျန်းမာတဲ့အစာရှောင်ဆုတောင်းဒီနေ့အထိလာနိုင်သေးတယ်ဆိုတာဖရာသခင်ကြီးစုတော်တက်တက်ဖြစ်ပါတယ်လို့အသင်းတော်မှာအသက်ကြီးတဲ့သူတွေအားလုံးဖရာသခင်ဆုချတဲ့ကောင်းချီးအထူးရတဲ့လူတွေဖြစ်တယ်ဆိုတာအတိတ်ပန်ဖရာရှင်ကိုကြီးစုတင်တတ်ကြပါစေလို့နံပါတ်30တာသမိယတနာယချင်းတာသမိယချင်းသာနော်တာသမိနဲ့ရွှေငွေရတနာကိုနှိုင်းတာဖြစ်တယ်ရွှေငွေရတနာနဲ့တာသမိရတနာလို့ရေးထားပါတယ်တခါအမျိုးသမီးတယောက်တာသမိခုနှစ်ယောက်ရှိတော့ကျမကသူ့ပြောတယ်အော်မမတာသမိများရရှိတယ်နော်လို့ပြောတော့သူကအော်ဖရာသခင်နဲ့ရွှေငွေရတနာပေးတဲ့လူတချို့ရှိတယ်တာသမိရတနာပေးတဲ့လူတချို့ရှိတယ်တဲ့ကျမမရွှေငွေရတနာမရပြင်မဲတဲ့တာသမိရတနာတော့ရတယ်လို့လာပြောတယ်အော်အဲ့ဒီချင်းကျမအိုးဟုတ်တာပဲတာသမိရတနာဆိုရွှေနဲ့ငွေနဲ့ဝယ်လို့မရပါဘူးလို့ဖရာပေးမှတာလင်ရတာဖြစ်တယ်လို့အားကြောင့်မလို့တာသမိရတနာများဆိုရတဲ့လူဒီဖရာတခင်ကြီးစုတော်ချင်းမနိုင်ကြပါစေလို့နံပါတ်7တင်မှာချစ်ချင်းမေတ္တာပေါ့နော်လင်မယားကြားထဲမှာချစ်ချင်းမေတ္တာလင်မယားကြားထဲမှာချစ်ချင်းမေတ္တာဆိုတာနော်ဖရာတခင်ပေးမှတာရတာဖြစ်တယ်တချို့ကခဏလေးချစ်တယ်ခဏလေး꽌သွားတယ်ဒါပေမဲ့မတူနေတဲ့လူတွေရောက်ဟာတသက်လုံးပေါင်းဖို့ဆုံးဖြတ်တိုက်တယ်တချို့ဆိုရင်တော့အနှစ်ပေါင်းများစွာပေါ့နော်အခုကျမတို့လင်မယားဆိုတာအသက်နှစ်ပေါင်း40တနှစ်အိမ်ထောင်ကြတာဒ
ဒီနေ့ ठी ပဲချစ်နေစေပဲနော်ချစ်မြတ် नो ချင်းဆိုတာဘုရားသခင်လက်ဆောင်တတ်တတ်ဖြစ်ပါတယ်တချို့လင်မယားတွေကလင်မယားတာဆိုပေမဲ့မချစ်ဘူးပေါ့နော်အကွဲလဲမကွဲဘူးဒါပေမဲ့ချစ်လည်းမချစ်ဘူးဒါပေမဲ့ဒီနေ့လင်မယားချစ်ချစ်ခင်ခင်နဲ့အသက်ကြီးလေးချစ်လေးပေါ့နော်အဲ့လိုနေထိုင်နိုင်ကြတာဟာဘုရားသခင်နဲ့ခြေစူးတော့တတ်တတ်ဖြစ်တယ်ပတ်စံရှိလို့မဟုတ်ပါဘူးပတ်စံရှိပြမတချို့နေရဂျပန်နိုင်ငံမှာလင်မဲနေရောက်ရှိတယ်။အများပဲပတ်စံရှိလုံးလို့တားတယောက်ပဲရှိတယ်။အဲ့ဒီတားတယောက်ကိုထိမ့်မဲ့လို့ကိုဘောနောမြန်မာဗျာအမျိုးသမီးတယောက်ကထိမ့်တာဖြစ်တယ်။အားနဲ့သူ့ကိုမေးလိုက်တော့အိုးသူ့ကိုမေးသားစုတအားချမ်းသာတာဘလို့နေကြလဲဆိုနေတိုင်းရန်ဖြစ်တယ်တဲ့။သူသူတို့ပတ်စံလို့ပဲပတ်စံကြောင့်မလို့ရန်ဖြစ်တယ်လို့သူပြောတဲ့အခါမှာဒီနေ့လေမယားပတ်စံရှိရှိမရှိရှိချစ်ချင်းမေတ္တာရှိတာဟာဖရာသခင်ကြီးစုတော့တသက်ဖြစ်တယ်ဆိုတော့ကိုပြန်ပြောချေချင်းမွန်ချင်းမတဲ့စနစ်မှာတချင်းရေးတတ်ချင်းဆိုတတ်ချင်းတယ်နော်ပတ်စံရှိလို့တချင်းရေးမယ်ပတ်စံရှိတချင်းဆုံးမယ်ဆိုမရပါဘူးလို့เนาะတချင်းဒီရေးတက်တယ်ဥမာစံတန်တောင်းလို့ဆက်ကောပြီးတော့လို့ပေါ့เนาะတချင်းရေးတက်တယ်ပြီးတော့ဆိုတက်တယ်ပြီးတော့အတန်ဒီပါရေးလဲတတ်တက်တယ်ဆိုတာဟာဖရာသခင်စည်းစူးတော့တက်တက်ပါလို့เนาะဒီနေ့ပတ်စံရှိလို့ဝယ်မယ်ဆိုလဲဝယ်လို့မရပါဘူးလို့ဒီဟာဖရာသခင်ရဲ့ lesson အခမဲ့ပေးတဲ့ lesson ပါလို့ဖရာသခင်ကိုကျေးဇူးချင်းဝမ်းသာကြပါစေလို့เนาะ93မှာအပြောတဲ့ချင်းနဲ့အပြောတဲ့ချင်းစကားပြောတတ်ချင်းအပြောတဲ့ချင်းအပြောပိုင်ချင်းเนาะတခါဘူချုပ်ဈေးနာမှာတတောင်းတစတယောက်လာတော့ကျွန်မကလည်းပတ်စံ5ချက်ပေးလိုက်လာပြောလိုက်တဲ့ခါမှာသူကဘာပြောလဲဆိုတော့အပြောတဲ့ပါစေအပြောတဲ့ပါစေလာပြောတာအားနဲ့ကျမအိုးဒီဟာကျမအလိုချင်းဆုံးပဲအလိုချင်းဆုံးစုဂျေဇူးကအဲ့ဒါပဲဆိုပြီးမှထပ်ပြီးမှပေးချင်တာနော်ဒါပေမဲ့သူကမရှိတော့အားနဲ့ကျမစိတ်ထဲမှာအိုးဖျားမှုတော့ဆောင်နေဆိုရင်လည်းအပြောတဲ့ဖို့အရန်လိုအပ်တာနော်တယောက်နဲ့အပြောမတဲ့ရင်တော့မလွယ်ဘူးပေါ့နော်အားကြောင့်မလို့ဩမချမယ်လုပ်မယ်လို့ဆိုရင်နော်အပြောတဲ့ဖို့ရှမ်းလို့တော့အပြောပိုင်ဖို့ပေါ့နော်အာဆက်မကြလေးဆိုရင်အပြောပိုင်တယ်ဖခင်တခင်စုချေးစုပေးတယ်အာသူ့ဘာမှလည်းအပြောပိုင်တယ်မင်္ဂလာဆောင်ချမယ်လုပ်ရင်လည်းအရာအပြောပိုင်တယ်ဘယ်နေမှာဘာစကားကိုပြောရမယ်ဆိုတာကိုပတ်သက်တဲ့မှာဖခင်တခင်အချိန်မီထည့်ပေးတယ်လို့ကျွန်မခံစားပါတယ်ကျွန်မအဲ့လိုအရာဖြစ်ချင်တယ်ကျွန်မပြောရင်လည်းအော်အဲ့လိုမျိုးမရပါဘောနော်အကြောင်းမလို့ဒီအပြောတဲ့ချင်းအပြောပိုင်ချင်းစကားကိုလွှမ်းကောင်းကောင်းလေးပေါ့နော်ပြောနိုင်ချင်းဆိုတာဟာဘုရားသခင်စုခြေစုပါလို့အခြေကိုချင်းမွှမ်းပါတယ်လို့ဆက်လေးမှာပညာအလိမ်မာရှိချင်းပညာတတ်ချင်းစွာပညာသင်လို့ရတယ်ဒါမဲ့အလိမ်မာလိမ်မာတယ်ဆိုတော့ပညာဆိုတာရှာလို့ရတယ်လိမ်မာချင်းဆိုတာရှာလို့မရဘူးပင်ရအရန်တတ်တယ်ဘွဲ့အရန်များတယ်ဒါပေမဲ့အားတယ်တချို့အရန်အားတယ်စကားပြောရင်လည်းဆက်ဆံရင်လည်းမပြေလည်ဘူးဒါပေမဲ့ပင်ရလုံးဝမရှိပေမဲ့အရန်လိမ်မာတဲ့အပြောတော်ပြမလူတွေနဲ့အရန်ပေါင်းတတ်တဲ့စာမျိုးလေးရှိတယ်အဲ့ဒီဟာအင်္ဂလိပ်လိုဆို wisdom လို့ခေါ်တယ် wisdom ဒါမျိုး and prudence လို့ခေါ်တယ်အချိန်မီအတိအကျဘယ်ချက်မှမပါလို့မလဲဆိုတိချင်းအဲ့ဒါဖရာတကယ်ဉာဏ်ပညာပဲဆိုလမွန်ပေါ်မှာပေးတဲ့ဉာဏ်ပညာမျိုးပေါ့နော်ပညာအလိမ်မရှိခြင်းဆိုလဲစုကြည့်စုပါလို့ဆက်ငါမှာစုတောင်းအားကြီးခြင်းတချို့စုတောင်းရှာအားကြီးတယ်တချို့ဆို5မိနစ်ဆိုမရှိတော့တချို့စုတောင်းအားကြီးတဲ့လူတွေဆိုတော့တောင်းတယ်တောင်းတယ်တောင်းတယ်တနားရလဲမပြေနနားရလဲမပြေဘာတောင်းမှလည်းမသိဘူးတချို့ပတ်သက်တယ်မဘာတောင်းမယ်ဆိုဖျားရှင်တော့ဆက်လက်ဆက်လက်ပေါ်ပြပေးမှเนาะပြီးတော့သူများအတွက်တောင်းရလဲတောင်းအားတောင်းနိုင်တယ်ပေါ့เนาะတိတယ်ဖျားရှင်တော့သူ့အပေါ်မှာစုတောင်းတက်လက်စုတောင်းတက်တဲ့စုကြီးစုကိုသူချပေးတာเนาะသူအများကြားအောင်လဲတောင်းတက်တယ်လွတ်တာလေးတောင်းတက်တယ်တောင်းခံတဲ့လူအတွက်လည်းကြည်ကျင်နဲ့နဲ့အောင်တောင်းတတ်တယ်။အ
အဲ့ဒီစုကျေစုဟာအရန်ပဲအာအားချက်ဆီကောင်ကျမမအဲ့လိုမျိုးကျမမရတယ်လို့ခံစားတယ်ဘလို့ဆိုလူရစုတောင်းပေးခိုင်းရင်လေနည်းနည်းပဲတောင်းပေးမှပြီးသွားတယ်အာအရန်ပဲအာအယပယစုမတောင်းပေးနိုင်ဘောနော်အဲ့ဒါကျမမတာလည်းမရှိတယ်လို့ခံစားတယ်ဒီနေ့အရင်ပဲစုတောင်းတတ်တဲ့အပွဲတွေဥပမာဆရာမပရိသန်တို့အပွဲတွေပါလို့ဆိုနေတောင်းတယ်တောင်းတယ်တောင်းတယ်ဘလို့တောင်းမှန်းတော်မတည်းအရင်အားကြဆရာကောင်းတယ်အတင်းတော်မှာလဲစုတောင်းအားကြီးတဲ့သူတွေအမျိုးသမီးကြီးတွေเนาะအမျိုးသမီးတွေအမျိုးသားတွေအများကြီးဖရာသခင်စုချပေးတယ်ဆိုတာကိုကျွန်မကျေးဇူးတော်ချင်းမှန်ပါတယ်လို့ပြော16မှာဖရာဘိတ်သိမ့်ချင်းเนาะဖရာဘိတ်သိမ့်ချင်းဆိုပေးစံတော်လို့မရဘူးဖရာအတုံးတော်ခံချင်းပေါ့เนาะဖရာစုကျေးဇူးပေးချင်းတချို့ဆိုပရောဖက်စုကျေးဇူးပေါ့เนาะတချို့ဆိုအနာငင်းတဲ့စုကျေးဇူးတချို့ဆိုရင်ဘာဘာလဲအမျိုးမျိုးပေါ့เนาะအဲ့ဒါစုကျေးဇူးပေးတဲ့သူတွေရှိတယ်အဲ့ဒါနေလဲပစံဝယ်လို့မရဘူးကျန်းစာထဲမှာလဲပေါ်လို့တီလာလို့ဖရားဘိတ်တိတ်ပြမနဆူဝင်နေဆိုမောင်းထုတ်တဲ့ခါမှာအဲမှာလူတယောက်ကလာပြမပစံဝယ်ချင်တာဒါပေမဲ့လုံးဝဝယ်လို့မရဘူးပေါ့နော်အာဒီဟာဒီဟာဖရားတခင်ပြီးမှတရတဲ့ဖရားဘိတ်တိတ်ချင်းစုချေစုဖြစ်တယ်လို့နော်ဆက်ခွန်မှာကွဲကာမှုရချင်းဖရားလက်တော်ရဲ့ကွဲကာမှုရချင်းဖရားဒီနေ့အထိဘာမှမဖြစ်တာကျွန်မတို့ဘာမှမဖြစ်တာဘာကြောင့်လဲဆိုဖရားလက်တော်နဲ့ကွယ်ကာတာရာဘက်စုတုံးတယ်လို့ပေါ့နော်ဘေးဥပ္ပတ်အန္တရာယ်အမျိုးမျိုးနဲ့ကင်းလွတ်ပါမယ့်အကြောင်းကိုတော်ဒီအကျွန်ုပ်ဖက်နိုင်လက်တော်ကိုစံတော်မူပါဆိုတယ်လို့ပေါ့နော်ဖရားရှင်ကကျွန်မတို့လက်တော်ကွယ်ကာတဲ့အတွက်ဘာမှမဖြစ်ဘူးဒါမဲ့ဖရားလက်တော်ကွယ်ကာခြင်းတော့ဖယ်လိုက်ပြီးဆိုရင်အမျိုးမျိုးဒုက္ခတမျိုးပြီးတမျိုးဖြစ်လာတယ်နော်အထက်ထက်ထွက်လာတတ်တယ်ဒီနေ့ဖရားရှင်လက်တော်ကွဲကာခြင်းတာမရှိဘူးဆိုရင်ဒီနေ့နော်ကိုယ်အိမ်မှာလည်းခလုတ်တိုက်မယ်အိမ်မှာအမြဲတမ်းအိမ်နေတဲ့ကရင်ဘေးဆောင်ကိုကန်မိတာနဲ့နော်ချစ်တော့အာချီမအာဒါယာရတာတို့ပါတို့စပြီးတော့အာသမင်းချင်းချစ်တာနဲ့အမျိုးမျိုးပေါ့နော်ရတာနဲ့ဒါမဲ့ဖရားသခင်ရဲ့လက်တော်နဲ့ကွဲကာတဲ့အတွက်သာသမီးရိယာစเนาะအန်ရအမျိုးမျိုးနဲ့ဖျားကွဲကြတာဖျားတကယ်ရဲ့စုကျေးစုကျေးစုတော်တသက်ဖြစ်တယ်ဆိုတော့ကဖျားရှင်နာဒီအခုချိန်မှာပူပြောနားလေတဲ့ခွန်းတော်ဖျားပေးပါတယ်လို့ပြီးရတော့ကမှာနောက်တစ်ခွဆက်ရှိတာအယုတ်ချောချင်းလှချင်းပေါ့เนาะခန့်ချင်းယောက်ျားတွေတို့ခန့်ချင်းချောချင်းခန့်ချင်းဆိုတာစုကျေးစုတသက်ဖြစ်တယ်ပတ်စံနဲ့အယုတ်ချောဖို့ဝယ်လို့မရဘူးအလားတော့ပြင်လို့ရတယ်ဒါပေမဲ့မျက်နှာတက်လိုက်ပြီးစအကုန်ပျောက်သွားဒါပေမဲ့တချို့သောလူတွေကငကိုကလေးကချောတာချောကိုချောဘာမှအလားပြင်စရာမလိုပဲနဲ့ချောခန့်ပြမခန့်ရပြမတို့တို့တက်တာဘာတန်ဘူးရှိတဲ့အရာမှမိကလည်းမင်းလိမ့်စရာမလိုပဲနှုတ်ပြူလန်းဆန်းတော်လူတချို့ရှိတယ်အဲ့ဒီလူကျွန်မကြည့်တဲ့အခါမှာအိုးဖီးယားတခင်ကြီးကြီးစုတော်တက်တက်ပါလို့အသက်နဲ့မလိုက်အောင်နှုတ်ပြူလန်းဆန်းခြင်းပေါ့နော်အဲ့ဒီဟာဖီးယားတခင်ပေးမှတာရတာဖြစ်တယ်လူကအသက်နဲ့မဆိုင်ဘူးပေါ့နော်အသက်ကြီးတာနဲ့ငယ်တာနဲ့မဆိုင်ပဲနဲ့အသက်ငယ်ငယ်လေးတချို့ကိုလည်းအပွားကြီးလိုပဲဖြစ်တဲ့လူလည်းရှိပါတယ်ဒါပေမဲ့ဘုရားသခင်ရဲ့လက်တော်နဲ့ဘုရားသခင်နဲ့စုကျေးဇူးရတဲ့လူတွေကအယုတ်ချောချင်းရုပ်ရည်တန်လှချင်းဆိုတဲ့ကောင်းကြီးကိုရတယ်လို့ဆက်ကိုမှလင်ကောင်းမရကောင်းရချင်းပေါ့နော်အသက်တာမှာပေါ့နော်လင်းကောင်းမရကောင်းရမှုဆိုမလွယ်ဘောเนาะအဲသုတ္တချခန်း16အငယ်14မှာအမွေနဲ့ပစ္စည်းဥစ္စာတွေတဲ့မိဘဆီရရလို့ရတယ်တဲ့မိဘပေးလို့ရတယ်တဲ့ဒါပေမဲ့မရကောင်းဆိုတာစနီးကောင်းဆိုတာဟာဖရာသခင်ပဲပေးနိုင်တယ်လို့ပြောပါတယ်ဒီနေ့ပတ်စံနဲ့ရှာပေးမှစနေကောင်းကိုဝယ်လို့မရဘူးပေါ့နော်ဖီးယားတခင်နဲ့ပေးမှသာရတာဖြစ်တယ်လို့အဲ့ဒါအော်เสียတဲ့နဲ့လင်ကောင်းမရကောင်းရတဲ့အရာတွေအားလုံးတော့ချီးစူးတင်ပါလို့နော်တကယ်လို့တစိတ်ထားရန်ပုတ်တဲ့လူကောက်ချစ်တဲ့လင်တရတဲ့ဆိုဘလောက်ပေါ့နော်
ဝမ်းနည်းစရာကောင်းမလဲအာလေလုံမိုင်းတနစ်ပဲဒုက္ခရောက်တယ်တဲ့ဒါမဲ့မယာယူမိုင်းတော့တသက်လုံးတဲ့เนาะဒီနေ့လင်းကောင်းမယာကောင်းရချင်းနာဖျားသခင်စုကျေစုတသက်เนาะဖြစ်တယ်ဆိုတာနားလည်နိုင်ကြပါစေလို့20မှာစိတ်ရှိခြင်းတဲ့စိတ်ရှိဖို့ကြိုးစားလို့မရဘူးပတ်စံလည်းဝယ်လို့လည်းမရဘူးစိတ်ရှိခြင်းလေးလေးစိတ်ဒူးလေးလေးပေါ့เนาะဒီနေ့စိတ်ရှိတဲ့စုကျေစုဆိုတာစိတ်ဆူเสียအရင်ကောင်းပြီမဲ့ရီမောပြီမနေနိုင်ခြင်းအတာလေးပစက်ပိတ်ပြီးနေနိုင်ခြင်းဆိုတာဘုရားသခင်စုချီးစုပါလို့เนาะလူတိုင်းမရပါဘူးလို့စိတ်ရှိပြီမှလူတွေအားလုံးနဲ့ပေါင်းသင်းနိုင်တဲ့လူอ่ะပေါ့เนาะတလောကအလုံးကိုသူရတာဖြစ်တယ်เนาะဘယ်သူနဲ့မှအရင်မဖြစ်ပဲနဲ့အားလုံးနဲ့တက်မြတ်တဲ့လူอ่ะလောကမှာအကောင်းဆုံးစုချီးစုရတဲ့သူဖြစ်တယ်သူသူ့အသက်တာမှာဘယ်အိမ်မှမလဲရဲဆရာမရှိဘူးဘယ်သူနဲ့မှမရင်ဆိုင်ရဲဆရာမရှိပဲနဲ့ဖရာတခင်စည်းစုတော့တက်တက်ချောင်ရတာဖြစ်တယ်ဆိုတော့ကျွန်မကိုတလောပို့ပြမနားလဲပါတယ်လို့27မှာဖရာအတူပါရှိခြင်းဖရာအတူပါရှိခြင်းအတင်းတော့အစည်းအဝေးတွေမှာဖရာပါရှိဖို့အတွက်ကျူးစားလို့မရပါဘူးအစာရှင်ဆုတောင်းမှလည်းဖရာဘသူပါရှိဖို့လည်းဆုကျူးစားလို့မရဘူးဖရာရဲ့အတူပါရှိတဲ့အခါမှာတအားပဲချီးမွမ်းနိုင်တယ်ပြီးတော့ကမလူတွေရဲ့နှလုံးသားထဲမှာလည်းတယောက်စနှစ်ယောက်စမဟုတ်ပဲနဲ့တင်းတော့တစ်ခုလုံးရဲ့ဝိနေရမအရှင်ကမြင့်သက်သွားတယ်အားကြောင့်ဘုရားမပါရှိတဲ့အချိန်လည်းရှိတတ်တယ်အဲ့ချိန်ကြရင်6ကပြမဘာဆူဆူဘာပြောပြောလူတွေအကုန်အဲ့ငိုက်သွားတယ်အဲ့အချိန်တွေမှာအိုးဘုရားသခင်အတူပါရှိခြင်းဘလောက်ကြီးမြတ်တယ်လဲပေါ့နော်အာပတ်စံရှိတဲ့လူစင်မှာပဲဘုရားတူပါရှိတာမဟုတ်ဘူးဆင်းရဲတဲ့လူစင်မှာလည်းမဟုတ်ပါဘူးလို့နော်ဘုရားသခင်ကမျက်မှောက်တော်ဆိုတာဘုရားတူပါရှိခြင်းဆိုတာဟာနော်နှလုံးသားအကျွန်းမဲ့ဘုရားကိုချီးမွမ်းနိုင်ခြင်းဆိုဘုရားသခင်ကြီးစုတော်တသက်ဖြစ်တယ်ဆိုတာပြောပြခြင်းနဲ့လို့ပြေခါမှာအာဖျားပေးတဲ့တရားဒီတနာရချင်းအရာအမြဲတမ်းဖျားသခင်ရဲ့ဆရာနေတရားဒီတနာကောင်းကောင်းနေရဖို့မလွယ်ဘူးလေမလွယ်ဘူးဟာပတ်စံနဲ့ဝယ်လို့လည်းမရဘူးသူမျက်စိမှာအဲ့တရားဟုတ်ချက်ဝယ်မယ်ဆိုရင်လည်းမရပါဘူးလို့စာဖတ်လို့တော့ရပါတယ်စာတခုကိုရေးထားတဲ့စာကိုဖတ်ပြလို့တော့ရတယ်ဒါပေမဲ့လူတွေနှလုံးသားထဲမှာအသက်မရှင်ဘူးပေါ့နော်အသက်မရှင်အသက်ရှင်တော့နှုတ်ကပတ်တော်ရဖို့တပုတ်ရဖို့ဆိုတာဖျားပေးမှသာရတာဖြစ်တယ်အာကျန်စာဟုတ်တခုပဲနော်တချက်စာအုပ်ဒီဆိုရင်တခါဖတ်ပြီးရင်ဘယ်သူမှမဖတ်ချင်တော့ဒါပေမဲ့ကျန်းစာအားအောဆရာကောင်းတာတခါဖတ်လေတစ်မျိုးတခါဖတ်လေတစ်မျိုးဖရားပေါ်ပြတယ်အနည်း40ကျော်နှုတ်ကပတ်တော့အခုထိဝင်ကတာအနည်း40လောက်ရှိပြီတခါမှဘာလည်းမဖတ်ချင်တော့ဘူးဆိုတာဟာမရှိဘူးတခါဖတ်လေဖတ်လေအစ်စ်ရလေအရရလေပဲနှုတ်ကပတ်တရားဟောချက်တွေလည်းအစ်စ်ပေါ့နော်ဘယ်နှခံတခါတလေတော့ထတ်တဲ့အချိန်လို့ရှိမှာပေါ့ဖះပြန်ပြောတဲ့အချိန်လည်းရှိပါတယ်ဒါပေမဲ့အော်ဆရာကောင်းတာအစ်စ်တော့အရာတွေကိုအမြဲတမ်းဖွင့်ပြပေးပေးမှဘယ်အချိန်မှပါပြောပါဘယ်အချိန်မှပါပြောပါနော်ကျွန်မတက်တာမှဆိုရင်လေစံစာတင်တန်းနေပါပေးတယ်သူများစမတင်တန်းပေးတဲ့ခါမှာအနာမှာလူတယောက်ကလာထိုင်တယ်လို့ခံစားတယ်အေးအခုဒါပြောလိုက်အခုဒါပြောလိုက်ဒါဥပမာပြောလိုက်ပြန်ဒါပြောလိုက်အဲအဲ့ဒါစွန်တော်ပြီးစုပြမအနာမလူတရားစာခေါ်တယ်လို့ခေါ်တာ哦ကျမခန်းစားတယ်ပေါ့နော်ဝိညာဉ်တော်ဘုရားကျမနဲ့အတူပါရှိပြမကျမပြောမဲ့စကားတွေကိုအချိန်မီအချိန်အခါနဲ့လိုက်အောင်ဘုရားပြောခိုင်းတာ哦ကျမခန်းစားပါတယ်တဲ့အဲ့ဒီဟာဘုရားသခင်ကြီးစုတော်တသက်ပါလို့နော်23မှာမူရစေဝါဒီမကြိုက်ခြင်းပေါ့နော်မွေးစေဝါမကြိုက်ဘူးဆိုတာလောကမှာလူတွေအများပျက်စီးတယ်เนาะမွေးစေဝါဒီအမျိုးမျိုးစေးလေးတွေစေးရက်ဒီဘိန်းဒီဟောဘိန်းဖြူဘိန်းမဲเนาะခိုင်နီးရဆအများရှိတယ်ဒါပေမဲ့ဒီနေ့အများကြီးကဆွဲတယ်လို့အများကြီးကမဆွဲလန်းဘောเนาะ
အဲ့ဒါလေဖေအားကျေစုတော့တက်တက်ပါနော်ဖဲရိုက်ချင်တဲ့စိတ်တွေအာကာစီနိုတော့ချင်တဲ့စိတ်တွေမရှိတာအဲ့ဒါကျေစုအရန်တင်ရမှာဖြစ်တယ်လို့နော်အော်မြတ်စွာဘုရားတို့တည်းမိုးစေဝါမစွဲမတုံးလို့မနေနိုင်တဲ့အချိန်မှာအိုးဖေအားသခင်ကျေစုတော့တက်တက်ဆောင်မိသားစုဒီသားသမီးဒီအတင်းသူတင်းသားတွေမြတ်စွာဒီအရာအင်းနဲ့ကင်းဝေးတဲ့အရာတွေဟာပစံဝယ်လို့မရဘူးဒီအရာကင်းလွတ်ခြင်းလို့မြတ်စွာတော်နေရာတွေမှာကျောင်းမှာတော့နေကြတယ်ဒါပေမဲ့ပတ်စံပေးပြမဝယ်လို့မရပတ်စံတိန်တရာနဲ့ဝယ်လို့ရပြတ်သွားမယ်ဆိုရင်ဝယ်မယ်လို့အများကြီးပဲဒါပေမဲ့ဖရာသခင်ဂျေဇုတော်တက်တက်ကြောင့်သာပြတ်သွားတယ်ဂျေဇုတော်တက်တက်ကြောင့်သာဒီအရာဒီစိတ်ကိုမဝင်စားတာနော်ကျွန်မတက်တာမဆိုငငယ်ကလေးဆေးလေးဆေးဆေးလေးတစ်ခါမှမငုံဘူးဘာတကုမအမွှေးစီဝါပတ်တဲ့အရာတခါမှပစတ်တယ်မမထဲဘူးဘာအဲ့ဒါဖိအားတခင်ကြီးစုတော့ဘလောက်ကြီးမားတယ်လေပေါ့နော်တချို့ကဆေးတွေပဲဆွဲပြမအာတခြားဟာတော့မဟုတ်ဘူးခိုင်နီးဆိုတဲ့ဟာတွေဆွဲပြမနော်အိန္ဒိယပြလာတဲ့ခိုင်နီးပဲငုံချင်တယ်ဒါပေမဲ့ကျွန်မတခါမှမငုံဘူးဘာတခါမှကျွန်မပစတ်တယ်မထဲအဲ့ဒါကျွန်မပြန်စဉ်းစားတဲ့ခါမှာဖျားတခင်ဂျေဇုတော်အရန်ခံစားတယ်လို့ကျွန်မခံစားပါတယ်လို့24မှာလူချင်းတတ်မဲ့မို့နေချင်းလူချင်းတတ်မဲ့မို့မရှိတာတော့မဟုတ်ပါဘူးနေတာเนาะလဲဆိုတခုပြီးတခုလူချင်းနဲ့ဟုတ်ပါကျွန်မတို့မျိုးသမီးတွေဆိုရင်လေတခုတွေ့ပြီးဆိုရင်လူချင်းတာပေါ့เนาะအော်အဲ့ဒီတမင်ကအရန်ကောင်းတယ်ဆိုရင်တခါစဉ်းစားနောက်လေအဲ့လိုမရဘဲနဲ့စဉ်းစားနောက်တစ်နေ့လည်းစဉ်းစားတချို့ဈေးတွားရင်လည်းဈေးမှာအာတရက်ကို30တရား900ပေးဖို့တောင်းမှဈေးဖူးထက်ဖဲ့ပြင်းမှမနေနိုင်လောက်အောင်ဝယ်ချင်တဲ့စိတ်ပေါ့နော်အဲ့ဒါလေအဲ့ဒီအရင်မရှိဘူးတော့မပြောရပါဘူးဒါပေမဲ့အဲ့လောက်ပေါ့နော်အရှမ်းလူချင်းတတ်မဲ့တော့စိတ်ရနေဖရာတခင်ကြွယ်ကားတယ်အာမင်ရှိတဲ့အရာကိုဝတ်ရှိတဲ့အရာလေးနဲ့ရောင်ရဲတာပေါ့နော်အော်ဖနတ်ဆိုရင်တခုပြီးတခုလူချင်းတာတို့နော်အော်တခါအမေရိကန်မြို့သမီးတယောက်ဆိုရင်လာတယ်လာပြမအော်အမကျွန်မတို့တင်းတော်မှာလာပြမဘဟန်မတဲရအဲ့ဒါနဲ့ကျွန်မအေးပေါ့နဲ့ဂျိုပဲရောက်တဲ့ခါမှာအေးရเออจีตงลงแท้มาอะเตียเดียวเหมียวเป้6ลงหลบป่ะอันเนี่ยอะพ่นจี้ได้คามาสเปนเนี่ยปะเตะได้หาตะเอ้พนันจีเป้เสนยานเป้เอ็นเยวะสาเหมียวเป้อันเนี่ยขณะนี้จ้ะတော့ตึงจี้ซี้ตั้วจ้ะตั้วတော့บ่เวชินน่ะเลยลูกเมยတော့พนันเดอําเลยเสนยานต้องปาปี้ไปเลยสู้ตัวလာတဲ့တာတော့တပတ်ပဲတဲမှာအဲ့ဒါကျွန်မကိုစောင်းကောက်ဖနာဝယ်ပေးမယ်လို့ပြောတာအဲ့ဒါကျွန်မတို့ဘာပြောစောအော်ကျွန်မမဖနာတရားရှိတယ်လို့အဲ့ဒါ6လကောင်းကောင်းခံလိမ့်မယ်လို့အဲ့ကြောင့်မဝယ်ပေးပါနဲ့လို့ပြောလိုက်တဲ့အခါမှာသူကအဲ့မှာမျက်ရည်ကျတာမျက်ကျတဲ့အခါဟာဆေးဆူတော့ဗလားမသိဘူးလို့နော်ဘာဖြစ်လို့မျက်ရည်ကျလဲလို့မေးတော့နေလေခရိယံကလည်းခရိယံနဲ့ဒါမဲ့ငါမှာအခုလာတာဖနတ်ဆက်နေရပါတယ်တဲ့ဒါပေမဲ့မကျင်တဲ့သေးပဲနဲ့အခုဖနတ်ဝယ်မလို့တဲ့ဒါမဲ့နင်းတို့မေးလိုက်တဲ့ခါမှာနင်းကဒီဖနတ်တရားနာ6လောက်ခံတယ်လို့အကြောင်းမလို့နောက်ထပ်မဝယ်ပေးပါနဲ့လို့ပြောနိုင်တဲ့မတတ်မဲ့ချင်းပေါ့နော်လူချင်းတတ်မဲ့ချင်းအရာနဲတဲ့လူတယောက်နဲ့တွေ့တော့ငါပြောင်းလဲရမယ်တဲ့ငါပြောင်းလဲရမယ်တဲ့ငါအိမ်မှာလည်းအများရှိသေးတယ်တဲ့ဒီစိုက်သေးသေးလေးတစိုက်စာလောက်ရှိတယ်တဲ့အဲ့ဒါကြောင့်မလို့ဘာဖြစ်လို့ငါကြတော့ဒီလိုတတ်မဲ့ရတယ်လဲနေမှာဘာဖြစ်လို့ဖနက်တရနဲ့ရောက်ရဲနိုင်တယ်လဲဆိုတော့ကိုငါဒီနိုင်ငံလာတာတဲ့ငါဘဝတင်ခန်းစာဖြစ်မယ်လို့ပြောတာအဲ့ဒါ तू ကကျမကိုဆွဲချူဘောနော်ယူယူဆွဲချူတကုံးပေးလိုက်တယ်ကျမချစ်ချင်းပဲအကောင်းကနေဆွတ်ဝတ်လိုက်တဲ့ခါစားတော့သူကအာဒီတိုင်းပဲဝတ်မှာလားလို့ပြောတော့ဟုတ်တယ်လေလို့ပြောတော့သူကကျမဆိုရင်တဲ့ဒီအစင်းဆိုတော့အင်းကြီးအစင်းဖနက်အစင်းအဲဗါလေကလစ်ဘောနော်
်ညစပင်နဲ့မအစိမ်အားလုံးအစိမ်ဖြစ်အောင်ရှာရအောင်ပါတဲ့နင်ကြတော့ဒီဆွေးချိုးလက်တခါလဲဝတ်လိုက်ပါလားဝတ်လိုက်ပြီဆိုငါဘဝမှာပြောင်းလဲเสียရတဲ့အများကြီးပဲဆိုပြာကျွန်မဆီလာပြောပါတယ်လို့အားကြောင့်ဒီနေ့လူချင်းတတ်မဲ့မှုမအများကြီးမရှိဘူးတခါတလေတော့တချို့တော့လူချင်းပါတယ်ဒါပေမဲ့ဒီလောက်ဆွဲလန်းလောက်အောင်ညမအိတ်နိုင်လောက်အောင်ဆွဲလန်းတဲ့အရာတွေကနေကင်းဝေးချင်းဆိုတာဖရာတခင်ကျေးဇူးတော်ပါလို့အဲ့ဒါပြောချင်တာဖြစ်တယ်လို့เนาะအဲ့လိုဒီနေ့တန်မဲ့မို့များဆိုရှိမအိတ်မစားနိုင်လောက်အောင်ညတဲ့လူတယောက်ယောက်မျိုးရှိတယ်ဆိုရင်ဖရာတခင်တင့်တဲ့တပြောင်းလဲအောင်လုပ်ပါစေလို့25မှာတူတပွားကိုခွတ်လွတ်နိုင်ချင်းဒီတူတပွားကိုခွတ်လွတ်နိုင်ချင်းဆိုတာဘောเนาะအရာမစိတ်ဆူးတဲ့နေရာနေစိတ်မဆူးတော့ဘူးစိတ်ပြောင်းလဲသွားတယ်အရာဘယ်မနာနာကြီးတဲ့နေရာနေခွလွတ်နိုင်တယ်ဆိုတာဖရာသခင်ပဲတတ်နိုင်တယ်ကျွန်မတို့ကြိုးစားလို့မရဘူးပတ်စံနဲ့လည်းဝယ်လို့မရဘူးဒီနေ့သူတပောက်ခွလွတ်တယ်ခွလွတ်တော့သူဟာသူ့အသက်တာမှာ free ဖြစ်တယ်လွတ်မြောက်တယ်ချင်းတော်တဲ့လူကတင်းကျက်သွားတယ်ဒါပေမဲ့ตัวล่ะไม่ต้องปานบาบูสุบะมะเนเนี่ยกูเพ่อันเนลุไลคนลุไลเต็นหาลุเหมี่ยวตัวตัวผิดตัวบาเมะลุเนเน่เวจันโดเด26มาตูตบาลวนตูตบากูลวนมูชินตูตบากูอกางเพ่มาลวนมูชินบ่เนาะเนาะตูตบากูกางส่องไนชินซอสุเจซูตะตะผิดเดဒီနေ့ကောင်းဆောင်မှုပါရမီဆိုတာဖျားပေးမရတာဖြစ်တယ်လူတိုင်းကကောင်းဆောင်မှုပါရမီမရှိနိုင်ဘူးသူများနောက်လိုက်ကောင်းဖြစ်ဖို့တောင်းမှမလွယ်ဘူးပေါ့နော်အားကြောင့်မလို့ဥပမာဆက်ကြကြောဆိုရင်သူတပောင်းအရန်လွန်မှုနိုင်တယ်အစားဆောင်စုတောင်းပြီးရင်သူကပက်လက်လိုင်းအိတ်တယ်လူတွေကသူ့ရဲ့ပေါင်ပေါ်မှာပေါင်ပေါင်ပေါင်ပေါ်မှာလူတွေအားလုံးကဝိုင်းပြီးမှကောင်းအောင်လုပ်ကြတယ်အလုံးအိတ်ပြောကြတဲ့ခါမှာသူကပြောလဲဆိုလောလောဆယ်တော့ကောင်းဆောင်လာတော့မတည်ကောင်းအောင်တော့ဖြစ်တယ်တဲ့နော်သူရီရီမောမောနဲ့လူတွေအားလုံးရဲ့သူပေါင်ပေါ်မှာတင်းပြီးမအိတ်ကြအဲ့ဒါနေမြင်တဲ့ခါမှာသူတပောက်လွမ်းမှုချင်းသူတပရဲ့နော်အာသူတပကလွမ်းမှုပဲကောင်းဆောင်နိုင်မှုပေါ့နော်ဩဇာညောင်းခြင်းပေါ့နော်ပြောသမျှလူတွေကဟုတ်ကဲ့ဆိုတာလက်ကနိုင်ခြင်းဆိုတာဖခင်ဆုကျေးဇူးပါလို့ဖခင်ကျေးဇူးတော်တက်တက်ဖြစ်ပါတယ်ဆိုတာကိုပြောပြခြင်းနဲ့နောက်ဆုံးအနေနဲ့အများကြီးတော့ချင်အောင်မှာပါဒါပေမဲ့ကျွန်မ28ချက်ကိုဟာကိုဒီတိုင်းရေးထားတဲ့အသက်ရှင်ခွင့်ရခြင်းနော်အရေးကြီးတဲ့အရာအသက်ရှင်ခွင့်ရခြင်းလေဝါဆိုရှူခြင်းအသက်ရှူဝါခြင်းပေါ့နော်နော်အဲ့ဒါအခုကိုဗစ်ကာလမှာဆိုရင်နော် US မှာဆိုရင်ကိုဗစ်ရတဲ့လို့အများကြီးပဲတကယ်ဆိုရင်ပတ်စံရှိတဲ့လူသားဝယ်လို့ရတယ်ဆိုရင်ဒီ attention ချင်းဝယ်လို့ရတယ်ဆိုရင်လူတွေအများကြီး attention မှာဖြစ်တယ်ဒါပေမဲ့ပတ်စံနဲ့ဝယ်လို့မရတဲ့ခါကျတော့လူတွေချမ်းအယံချမ်းသာတဲ့မီလီယံများဆိုတည်ဆုံးသွားတယ်။နိုင်မကြီးများဆိုတည်ဆုံးသွားတယ်။ပတ်စံနဲ့ဘလောက်စီးကိုနိုင်တဲ့လူတွေများစွာနော်တပုံပုံနဲ့တည်ဆုံးသွားပါတယ်လို့နော်အကြောင်းဝဒီနေ့အသက်ရှင်ခွင့်ရချင်းဆိုဖရာကျေးဇူးတော်တက်တက်ပါလို့နော်ကျမတို့လည်းကိုဝိရခဲ့ပါတယ်။ဟောကျမဆိုရင်ဂျွန်လာရှိရလောက်လားမသိဘူးရခဲ့တယ်အဲ့ဒါနဲ့45ရက်လောက်ခံခဲ့တယ်ပြက်ကမစရာဖခင်များနေရဆာရတယ်သူကတော့တော်တော်ကြာသွားတယ်တလနီးပါပေါ့နော်အာဂျွန်လ23ရက်လောက်မှရတာဂျွန်လလ23ရက်လောက်နီးပါမှသူကအာတက်တာသွားတယ်တကယ်တမ်းဆိုရင်တော့တရမလားတရမလားရှင်မလားဆိုတာအနော်ဆုံးဖြတ်လို့တော့မရတော့ဘူးဒါပေမဲ့ဖိယသခင်ရဲ့ခြေဆုတော့တက်တက်ချောင်းမလို့စေယုံလည်းမတဲ့ရမှာဘူးလို့အိမ်မှာပဲနေရင်းနဲ့ဆုတောင်းရင်းနဲ့အားလုံးရဲ့ဆုတောင်းပေးခြင်းအားဖြင့်ပေါ့နော်ကောင်းကောင်းဂျူစာပြင်မစာပြင်မဂျူစာပြင်မအာလှုပ်ရှားတယ်လှုပ်ပြင်မအားလုံးရဲ့ဆုတောင်းပေးခြင်းအားဖြင့်ဖိယသခင်အသက်ရှင်ခွင့်
ပေးပါတယ်လို့ဟာလေလုယာကျွန်တော်တို့လည်းမရသည်เนาะအားလုံးရဲ့ချစ်ချင်းမေတ္တာကိုအယံပဲခံစားရပါတယ်အားလုံးစုတောင်းပေးခြင်းအဖြစ်နဲ့ဖခင်သခင်ရဲ့ကြီးစုတော်အချီးမဆုံးတော်ကြီးစုကခံစားပေးမှာအသက်ရှင်ရတဲ့အခွင့်တော်ဖခင်ပေးပါတယ်လို့ဖခင်ရှင်ဘုန်းကြီးပါစေလို့ဒီနေ့ကျွန်တော်ပြောပြတဲ့အရာတွေအားလုံး28ချက်ထဲမှာမကပဲနဲ့များရှိအောင်မှဖြစ်တယ်လို့ဒီနေ့သင်ရအသက်တာမှာပါတယ်ဖရာတခင်နဲ့ယေရှုတော်ချင်းမွန်စီယာရှေလေငါမူကသာဝရဖရာဤတရားတော်အမှုတော်ကိုချီးမွမ်း၍တဲ့နော်အမြင့်ဆုံးသောသာဝရဖရာ၏နာမတော်ကိုထောမနာတခြင်းဆိုပါမည်တဲ့ဖရာပြုတ်တဲ့အမှုများစွာကိုပြန်လို့ရည်တွက်တဲ့ခါမှာဒီနေ့ဖရာတခင်ကိုယေရှုတင်စီရတဲ့အများကြီးကျွန်မစိတ်ထဲမှာတပွားပွားနဲ့ဖြစ်လာတဲ့အရာတွေကိုဝင်ငှတာဖြစ်ပါတယ်လို့ဖရာရှင်ကကြားနာသူအယောက်တိုင်းပေါ်မှာယေရှုတင်တတ်သောနှလုံးသားပေးလေယေရှုတော်ကိုတပွားပွားချင်းမွနဲ့ကြပါစေလို့ဒီလောက်နဲ့ပဲနေကုန်ချုပ်ပါတယ်ဖရာရှင်အယောက်တိုင်းကိုကောင်းချီးပေးပါစေအာမင်